ပါမေကောစတိုရီကိုအားပေးကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဒီနေ့တင်ဆက်ပေးမယ့်ဇလန်းလေးရဲ့နာမည်ကတော့လူသားစတစီနဲ့သူပါရာစာကြီးဟိတ်ကောင်းလေဟိတ်ကောင်းလေတအားတော့မနေနဲ့ဩညီချင်းလေးတူဖို့စဉ်းစားဩဟာကွာမာလိုက်တဲ့မြည်အတူပါကလာချတော့မယ်တူးလို့ကိုမပြီးသေးဘူးလားဟာမြန်မြန်လေးအတူတူလာတူးကြအရွက်ကြီးပဲတောက်နေကြနဲ့အကြောင်းရင်းကတော့ရွာလေပိုင်းကထွထွရဲ့အမေတော်ရင်တယောက်ဆုံးသွားရှာတာကြောင့်ဖြစ်တယ်။ဟိတ်ကောင်းလေတူးကွာတူးတူးမြင်မြန်တူးကြဟိုမှာအတူပါပုံမဲ့သူတွေကလာနေပြီမြင်မြန်တူးငါနဲ့တော့ကွာဟိတ်ကောင်းမောင်ကြီးဘာဖြစ်တာလဲကွာဘာဖြစ်ရမှာလဲငါတို့ခုလိုတူးနေရတာသူ့ဘရာစာကြီးမရှိလို့ကွာအယူသူ့ဘရာစာကြီးကလည်းတေးပြီနောက်သူ့ဘရာစာလုံးမဲ့သူမရှိတော့ငါတို့ပဲပင်ပန်းခံနေရတာဘသူကသူ့ဘရာစာလုံးကိုလှုပ်ချင်ပါလေနောက်ပြီးတော်ရုံတတိငယ်လေးရမှာမဟုတ်ဘူးလေဒီတခါရွာထဲမှာအစည်းအဝေးလုပ်ရင်သူ့ဘရာစာလုပ်ဖို့ပြောရသူရှိရင်လက်ခံလိုက်ဖို့အားလုံးပြောကြမယ်ကွာဟဲ့ကောင်လေးအသူ့ဘမြေချလို့ရပြီလားရုတ်တရက်ရွာတကြီးစကားတန်ကိုကြားတာကြောင့်ရပြီပြူရပြီထွေထွေတရားသူ့အမေခေါင်းကိုလက်နဲ့ဖက်နဲ့ခြိမ်းထားပြီအမေအမေသမီးကိုတယောက်တည်းထားခဲ့ပြီလားအမေမေမရှိရင်သမီးမနေတဘူးအမေသမီးကိုထားကြည့်ပါအောင်အမေဆိုပြီးဝမ်းနဲ့ငိုချင်းနေတဲ့ထွထွေကိုမြင်တော့ကဲသမီးထွထွေငိုမနေပါနဲ့ငိုနေလို့ဒေသွားတဲ့နေ့အမေလည်းပြန်ထလာမှာမဟုတ်တော့ဘူးငိုမနေနဲ့တော့သမီးငိုနေလည်းအလကားပဲကဲကဲတိတ်တော့တိတ်တော့အတူပါချဖို့အချိန်လင့်နေပြီမငိုနဲ့တော့လို့ရွာတကြီးဦးရကျော်ကပြောပြောဆိုဆိုနဲ့ဟိတ်ကောင်းတယ်ညီချဖို့အတူပါလာထမ်းကြအချိန်လင့်နေပြီလာလာလာလို့ပြောလိုက်တယ်အဲ့လိုနဲ့တဖြည်းဖြည်းအတူပေါင်း9နှစ်မြောက်တဲ့နေကြတော့အစေးအဝေးပြုလို့ရွာတကြီးရဲ့အော်တန်ကြောင့်ရွာသူရွာသားတွေအားလုံးစုကြတယ်။ရွာတကြီးကလူဆုံးပြီဆိုငါပြောမယ်။တို့ရွာရဲ့တင်ကြိုင်ထဲမှာဆောက်လုပ်ထားတဲ့ဇရက်ပြက်နေရကြပြီ။အဲ့ဒါပြင်ပြင်ချင်းလို့အားလုံးဝိုင်းဝန်းကူညီကြပါ။ကဲကဲပြောချင်တာကတော့ဒါပဲလို့ရွာတကြီးကပြောလိုက်တယ်။နောက်တနေ့ရောက်တော့ရွာသူရွာသားတွေတင်ကြိုင်ထဲမှာဆောက်လုပ်ထားတဲ့ဇရက်ပြက်ကြီးကိုပြင်ဖို့တွားကြလေပါတော့တယ်။စရက်ပြက်ကြီးကိုပြင်နေတဲ့အချိန်မှာထူးဆန်းတဲ့လူတယောက်ပုံစံကတော့ခမိုက်မိုက်ပုံစံမျိုးအသက်ကလည်း40ကျော်လွယ်အိတ်ကြီးတစ်လုံးကိုလည်းလွယ်ထားလို့မျိုးကောင်လေးတွေဒီစရက်ကြီးကိုဘာလို့ပြုတ်ပြင်နေရလဲအရင်သူ့ဘရာစာကြီးရှိတော့ကတော့လူနေလို့ထိမ့်သိမ့်ထားတာလေအခုကသူ့ဘရာစာကြီးတည်သွားတော့စရက်ကြီးကသူ့အလိုလိုပြတ်တာပေါ့နေပါအောင်ဒါနဲ့ဥလေးကဘာတူလဲငါကမနေ့ကမှထောင်ထဲကထွက်လာတာကွာနေစရာလည်းမရှိဘူးဟုတ်သွားတည်သွားနဲ့ဒီကိုရောက်လာတယ်ဆိုပါတော့ဦးလေးကပါမှုနဲ့ကြားတယ်ငါမြို့မှာပတ်စံသွားရှာနေတော့ငါမိမလင်ငင်နေတယ်လေငါလည်းပြင်လာရောသူ့လင်ငင်နဲ့ပျော်ပါးနေရတွေ့တော့ငါလည်းစိတ်မထိန်နိုင်တော့ပဲအိမ်ခေါင်းမမထိုးထားတဲ့ဓာတ်နဲ့လိုက်ခုတ်တာနှစ်ယောက်လုံးတည်သွားကြတယ်အဲ့ဒါနဲ့ငါလည်းထောင်းအနှစ်20လုံးလုံးကြာခဲ့တယ်ခုငါပြန်လာတော့ဘမနေရမလဲတော့မသိတော့ငွေရမြေကြတော့လည်းမပြန်ချင်ဘူးအခုမင်းတို့တင်ဆိုင်ကောင်မှလည်းသူ့ပါရစာမရှိဘူးဆိုတော့ငါသူ့ဘရာစာလုံးမလို့နောက်ပြီးသူ့ဘရာစာအလုပ်ဆိုတာကလည်းမုံမြတ်တဲ့အလုပ်လေအဲ့ဒါကြောင့်မငါဘဝကအသက်လဲကြီးပြီဆိုတော့သိလဲမထူနေလဲမထူဒါနဲ့မင်းတို့ယောက်ျားရွာတကြီးရောမရှိဘူးလားလို့မိလိုက်တော့ရှိရပေါ့ဟိုမှာလာနေပြီလို့ပြောတော့ဒီလူကိုငါတွေ့ဘူးတလို့ပဲလို့ဦးဒီပါစိတ်ထဲမှာတွေ့လိုက်တယ်တကြီးရကျော်အနာကိုရောက်လာတော့ဒီမှာသူကတကြီးကိုတွေ့ချင်လို့တဲ့ဘသူလဲကွာတကြီးလည်းရုတ်တရက်ကြည့်လိုက်ပြီဒီပမင်းဒီပမဟုတ်လားလို့အံ့ဩစွာပြောရင်ဟုတ်တာပေါ့ကွာရကျော်ရမင်းထောင်ကျသွားတာဆိုဒီပအေးဟုတ်တယ်ရကျော်ဒါနဲ့မင်းကဘာလို့ငါ့ကိုတွေ့ချင်တာလဲငါဒီသင်းဆိုင်မှာသူ့ပတ်ရစာဝင်လုံးမလို့ရတာဥတီပါကမေးတော့တကြီးကရတာပေါ့ကွာမင်းတို့လူမျိုးတွေလှုပ်လို့ရတော့လှုပ်ချင်တလောက်တောင်လှုပ်ဆမ်းပါမင်းကယူတာတယ်ကျူစားတယ်အကြောင်းကမလားလို့ထောင်ကျခဲ့တယ်ဆိုပေမဲ့မင်းအကြောင်းတော့ငါသိတယ်လာလာဒီပါမင်းငါအိမ်ကိုလိုက်လေပါအောင်အေးအေးကောင်းပါပြီဟိတ်ကောင်လေးငါပြန်လိုက်အောင်မယ်တကြီးကလည်းခုပဲလာတယ်ခုပဲပြန်လာပဲလားဟိတ်ရကျော်မင်းကကြီးပွားချမ်းသာနေလို့ပါလားအေးလေကွာငါကဒီရွာမှာရွာတကြီးဖြစ်နေပြီလေမင်းမိမတွေဘာတွေရနေပြီလို့ငါမကြားပါလားဘယ်ကြားမလဲကွာရမမရသေးတာအသက်ကလည်းကြီးပြီဆိုတော့အိမ်တော်မပြုတ်ချင်တော့ပါဘူးကွာကောင်းတယ်မိမတွေကအလကားပဲဒီပါမင်းလေးပြင်းနေပါပြီဆိုတော့လာလာအနားယူလိုက်အောင်ရွာတကြီးဥရကျော်နဲ့သူ့ပါရစာလုံးမဲ့ဥတီပါတို့ကအရင်နှီးဆုံးမိတ်ဆွေတွေဖြစ်နေတာကိုရွာသားတွေအားလုံးကအသုံးသတ်လိုက်ကြတယ်။ပြောဥတီပါပြောဘသူတွေလဲကွာ
ကျွန်တော်ပါတကြီးရကြော်လှုပ်လိုက်တာဘာကိစ္စရှိလို့လဲရွာလေပိုင်းကထွေးထွေးဆိုတဲ့မိန်းကလေးပိုးထီပြီးဆုံးသွားလို့သူ့အမေကလည်းဆုံးတော့မကြသေးဘူးကန်ဆိုးလိုက်တဲ့သားမင်းနှစ်ယောက်ပါဦးလေးရာအော်ညီချင်းတို့ကလာပြောတာလားဟုတ်တယ်ဦးလေးအေးအေးအဲ့ဒါဆိုကျွန်တော်လည်းပြန်တော့အောင်မယ်ဦးလေးရေအဲ့ဒီနောက်ထွေးထွေးအတူပါမြေချခဲ့လိမ့်ပြီတဖြည်းဖြည်းနဲ့အမောင်လူကြီးကြီးဆိုးလာတဲ့အချင်းတင်းချိုင်းမှာရွာနဲ့ကလည်းအလန်းဝေးလာရောင်ကလည်းအလွန်ပင်လင်းလက်နေရကြောင်းစကူရဆန်ပြီးလွမ်းတက်ဆွေးတက်တဲ့လူတွေဖို့တော့လမ်းလောက်เสียအချိန်မျိုးလေးပေါ့အဲ့ဒီအချိန်မှာတင်းချိုင်းတွင်ကနေငူတန်တကြီးတစ်ခုထွက်ပေါ်လာနေတယ်ထို့အတန်မျိုးဟာပိတ်တာလို့ညည်းတဲ့အတန်မျိုးကြီးဥတီပါတယောက်အိမ်နေရာကနေနိုးလာပြီဟာဘာတန်ကြီးလေဟာငူတန်ကြီးမှာတော်ရုံနဲ့မပြီးတော့ဥတီပါတယောက်ဘာတန်ကြီးပါလေကြားနေရတဲ့အတန်ကလည်းဇရက်ကြီးရဲ့အနောက်ချမ်းကားဆိုတော့တတ်ကြည့်အောင်ပါပဲလနဲ့တမီလေးကိုအသာကောက်ကင်လိုက်ပြီးငိုတန်းကြီးရှိရာဇရက်အနောက်ဘက်ခြမ်းကိုမိထိုးစီလိုက်တော့အကောင်ကအကြည်အသားကလည်းမမေခေါင်းကြီးအငုပ်ပြီးသူ့ဘက်ကိုကြောပေးထားတာမြင်တော့ရုတ်တရက်ဥတီပါတယောက်သွေးပြတ်သွားတယ်။ဟာဘာကြီးလဲဥတီပါလည်းဘေးနားမှာတုတ်တချောင်းကိုအသာကောက်ယူပြီးပြစ်လိုက်လေတော့အဲ့အကောင်ကြီးဟာဥတီပါဘက်ကိုလက်မကြည့်ပဲအမှောင်ပဲဝင်ပြေးသွားတယ်။ဥတီပါလည်းဇရက်ထဲပြန်လာပြီးမျက်လုံးနဲ့မြင်လိုက်ရတဲ့အကောင်ကြီးကိုစဉ်းစားရင်အိမ်မပြောပဲမနှက်တောင်မိုးလင်းခဲ့တော့တယ်။နောက်နေ့ညကိုရောက်တဲ့အခါမနေ့ကကြာခင်ရတဲ့ငိုတန်ကြီးထွက်ပေါ်လာပြန်တယ်။ဒီတခါတော့တွေ့လိုက်တာကတွတ်တွတ်ရဲ့ညီပုံနာမှာဥတီပါကင်ဆောင်လာတဲ့မီးအောင်လေးကိုတွေ့လိုက်တော့ပြေးပါလေရော။ဥတီပါလည်းတွတ်တွတ်ရဲ့ညီပုံနဲ့ဘေးကိုတာကြည့်လိုက်တော့ညီပုံကြီးကညီဆိုင်ညီခဲရီပေါ်မှာတွေ့လိုက်တာကတော့လက်ကြီးတစ်ခု။ဟာဥတီပါလန့်သွားလေ။ဒါဘလို့ဖြစ်တာလဲဟာညီပုံတစ်ခုလုံးလေညီဆိုင်ညီခဲတွေကဖေးမှရောက်နေပြီအခောင်းနဲ့အလောင်းကြီးအောင်ပေါ်နေပြီအပေါင်းနဲ့ကလည်းတထောင်ထောင်ဒါမှမဟုတ်လွဲရောလူသားစားရဲ့တဆေပဲနေမယ်ပြန်ဖို့ရအောင်မယ်ကွာဂျင်းငါနဲ့တွေ့မယ်တွေ့မယ်လို့ပြောပြီးထွေ့ထွေ့ရဲ့ညီပုံကြီးကိုပြန်ဖို့လေပါတော့တယ်အိမ်နောက်အချင်းအနီကတဖြည်းဖြည်းနဲ့ဆိုးလာလေတော့တယ်စီးဖြူကုန်းရွာကလည်း15ရက်စုလူတစ်ယောက်ပြီးတစ်ယောက်သေနေလေရဲ့အချိန်တွေကကြာမြင့်ခဲ့လေပြီဥတီပါကတော့အဲအတူပါကဒီနေ့ချလို့အပြီးဆုံးညဆိုလာလာစားတော့ပြန်ပြန်ဖို့ရတာကြီးများလာတယ်တစ်ခါကနေနှစ်ခါနှစ်ခါကနေသုံးခါဒါမှမဟုတ်အခါပေါင်းမရှိတွက်နိုင်တော့ဘူးဥတီပါမြေပုံပြန်ဖို့ရတာကိုတိတ်အလေးမထားအဲ့အကောင်ကြီးကိုသာအလေးထားလေတယ်ဒီတစ်ခါလူသေးရင်တော့ဒင်းပုံကောင်ကြီးငါနဲ့တွေ့မယ်တွေ့မယ်ထို့အကြောင်းတွေကိုရွာသူရွာသားတွေနဲ့ရွာတကြီးဥရကြတော့မသိရှာဘူးဥတီပါတယောက်ထဲသာသိထားတယ်တနည်းရွာတကြီးဥရကြမကြမ်းမမာဖြစ်နေလေရောဥတီပါတထင်းမရင်တော်မေးလေရဲ့ရွာကျမင်းတက်တာရဲ့လားကွာအေးကွာမတက်တာပါဘူးအသက်တွေကကြီးပြီဆိုတော့ဒီလိုပဲပေါ့ရွာကျမင်းအားမငယ်ပါနဲ့ကွာငါတယောက်လုံးရှိတယ်မင်းကငါ့ကိုညီချင်းတူထားမယ်လို့ဆိုလိုတာလားဦးရကျနောက်နောက်ပြောင်ပြောင်ပြောလိုက်နေရဲ့မဟုတ်ပါဘူးကွာရကျော်ရအချိန်အတန်ကြာတော့ဦးတီပါကရကျော်ငါပြန်တော့မယ်အေးအေးကောင်းပြီဦးတီပါတင်းချိုင်းကုန်းကိုပြန်လာခဲ့လေတလားခန့်ကြာလောက်တော့ရွာတကြီးဦးရကျဆုံးမီဆွဲတထင်းကိုကြားလိုက်ရတော့ဦးတီပါတခုခုခန့်စားလိုက်ရပြီပုံစံမျိုးဖြစ်သွားလေရော်ဦးတီပါဦးရကျအိမ်ကိုထပြေးပြီးရကျော်မင်းကငါကျေးဇူးရှင်ပါကွာငါကျေးဇူးရှင်ရဲ့မြေချင်းငါပြန်တူးရမယ်ဆိုတော့မဖြစ်တဲ့ဘူးဖြစ်တဲ့ဘူးရကြောရကြောဥရကြောပြီးမှဥတီပါငိုနေလေတော့တယ်တကြီးရကြောရကြောတကြီးသိဆုံးသွားတာကြောင့်တရားလုံးကစိတ်မကောင်းစွာနဲ့ငိုနေကြတယ်တကြီးရကြောဟာတရားလုံးရဲ့အဖိုးတော်ဖရာတဆူပါပဲအလွန်ပဲသဘောထားပြေးသွားတဲ့သူတယောက်သိဆုံးတော့တရားလုံးဝမ်းနဲ့မတက်ဖြစ်နေကြတယ်အဲ့နော်ဥရကျော်အတူပါချဖို့ညီချင်းကိုဥတီပါတူးနေရင်စိတ်ထဲကနေပြီးတော့ရကျော်မင်းတို့အငါစင်မကောင်းရုံကလွဲလို့ငါလုပေးနိုင်တာဟောဒီမင်းမြုပ်ဖို့ညီချင်းပဲတူးပေးနိုင်ခဲ့တယ်။တကြီးရကျော်ရကျော်တကြီးရဲ့အတူပါကိုတရွာလုံးကလိုက်ပို့ချတယ်။မူတန်တွေအများကြီးနဲ့လူတိုင်းရဲ့ရှင်ထဲမှာစိတ်မကောင်းစွာနဲ့လိုက်ပို့ချတယ်။ညီချလို့ပြီးတော့ရွာသူရွာသားတွေအားလုံးပြန်ခဲ့ပြီမယ်။ဥတီပါကတော့မပြန်နိုင်သေးချေဇရက်ကဥရကျော်မြေပုံကိုကြည့်ပြီး
လူတိုင်းလူတိုင်းဟာတနေ့ဒီနန်းကိုသွားရမယ်ဆိုတာသိထားကြတယ်။ငါစိတ်မကောင်းပါဘူးရကြော်ရ။ပေါတူးလေးကိုစိတ်ပြက်လက်ပြက်ခံထားတဲ့ပုံစံလေးနဲ့ဥတီပါပြန်လာခဲ့လေ။ပြန်ရောက်တော့စဉ်းစားပြီ။ဒီညတော့မင်းနဲ့ငါနဲ့တွေ့ပြီပေါ့။ညရောက်တော့တွေ့မယ်။ဥတီပါဥရကြော်ရဲ့အမိပုံနဲ့ပြီးမလန်းမကန်လိုက်အောင်အောင်ပါစောင့်နေလေ။ညနဲ့တကောင်အချိန်ရောက်လာတော့အမဲကောင်ကြီးလာနေတာကိုဥတီပါတွေ့လိုက်လေ။ထို့အကောင်ကြီးကဥရကြော်ရဲ့မိပုံကြီးကိုဒူးနှချောင်းထောက်ပြီးကြည့်နေလေ။ဥတီပါလည်းမသိမသာလေးတဖြည်းဖြည်းနဲ့တွားနေလေ။သူအကောင်ကြီးဟာဥရကျော်ရဲ့မြေပုံကြီးကိုသူ့ရဲ့လက်နက်ဖက်နဲ့တူးနေပြီ။အဲ့ဒီအချိန်မှာဥတီပါဟာအကောင်ကြီးနောက်ကိုရောက်နေပြီ။အဲ့ဒီအကောင်ကြီးဟာဥရကျော်ရဲ့မြေပုံကိုသာအသေးအတန်တူးနေပါတော့တယ်။ဥတီပါလည်းသူ့အကောင်ကြီးကိုစေးချိန်လုံးနဲ့ရိုက်လိုက်တော့အာဆိုပြီးစိတ်တော်တဲ့အတန်နဲ့ပုံစံရင်းနဲ့ဥတီပါကိုကြည့်နေလေ။ပတ်စံမှလည်းတွေးနေတယ်။အမတန်ကြောက်စရာကောင်းတဲ့အကောင်ကြီး။ထို့နောက်ဥတီပါနဲ့တဆေကောင်လုံးချင်းဆန်ခက်ဖြစ်နေကြရာခဏအကြာမှာတော့တဆေကောင်အောက်သို့ကျသွားပြီးဥတီပါအနံ့ရသွားတာပေါ့ဥတီပါဟာထောင်အနည်း20ကျခဲ့တဲ့လူဖြစ်တဲ့ဖြင့်ထောင်ထဲမှာပဲလူပေါင်းစုံရှိကြရာပညာအစုံတက်ခဲ့တာကြောင့်သူတဆေကောင်မှာအာကြောက်ပါပြီကြောက်ပါပြီအော်ပြီးတော့ပျောက်သွားလေပါတော့တယ်အဲ့ဒီအချိန်ကစားရပြီးလူသေးကောင်ညီပုံများကိုပြန်ဖိုးရတဲ့အဖြစ်မျိုးကိုဥတီပါမတုံရတော့ဘူး